စင်ကာပူနိုင်ငံမှာအတိုက်ကပံကျွတ်သားနာကျင်ခြင်းအတွက်တိုက်ကပံအနည်းခါနဲ့ပခုံးနာတာအញ្ញံသက်တာကိုတိုက်ကပံပလတ်စတာခေါင်းကပ်ရှင်အတွက်တိုက်ကပံအဖြူလူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်နာကျင်ဟာနာဇန်တိုက်ကပံဒီမဲပေးတာနဲ့ပတ်သက်ပြတာကျွန်တော်တို့အတွက်ကအမြင့်မားဆုံးအခွင့်အရေးတစ်ခုလည်းဖြစ်တယ်။အဲဒါဆိုတော့ဒီအရာကိုကျွန်တော်တို့ကိုယ်တိုင်ကအခုပေးရတော့မယ်။နောက်ကျွန်တော်တို့ဒီအစိုးရတစ်ခုကိုကျွန်တော်တို့အနေနဲ့ကမဲပေးရတော့မယ်။ကျွန်တော်နိုင်ငံရဲ့ဒီအုတ်ထင်းရဲ့အစိုးရဖြစ်လာဖို့အတွက်ကျွန်တော်မဲပေးရမယ်ဆိုတော့ကျွန်တော်တို့နိုင်ငံနဲ့ချီပြီးတော့အရင်စိတ်လှုပ်ရှားပါတယ်။ရွေးကောက်ပွဲရောစိတ်ဝင်စားရခြင်း။ဘာလို့လဲဆိုတော့ဒါတမီးတို့နိုင်ငံကိုအုပ်ချုပ်နေတဲ့သူဖြစ်တယ်။အဲဒါအုပ်ချုပ်နေတဲ့သူကတမီးတို့ရွေးချယ်ရမှာဖြစ်တဲ့အတွက်ဒါကဟိုတမီးတို့နဲ့ဆိုင်တဲ့ကိစ္စတစ်ခုဖြစ်တဲ့အတွက်ပေါ့နော်။အရင်တော်တော်ကြီးစိတ်ဝင်စားပါတယ်ရှင့်။ဒီနိုင်ငံမှာနေတဲ့ဒီနိုင်ငံသားဖြစ်တယ်။နောက်ဒီနိုင်ငံမှာပြန်လန်းထားတဲ့ဥပဒေတွေနဲ့ဒီပြန်လန်းထားတဲ့ဥပဒေတွေအရာပေါ့ကျွန်တော်တို့ကအသက်တန်တက်ချက်တွေကဒါပြည့်ဝတယ်။ဒါကြောင့်မို့ကျွန်တော်တို့ကစံနာပဲပြပန်ခွင့်နဲ့ရှိတဲ့သူတို့ဖြစ်တဲ့ကဒါဒီကောက်ပေါ်မှာကျွန်တော်တို့ကသွားရောက်ပြီးတော့စံနာပဲပြရမှာဖြစ်ပါတယ်။ပထမအောင်ဆုံးပေးမှာဆိုတော့ပထမအောင်ဆုံးအကြိမ်ကျော်ဘယ်လိုမျိုးလောက်ရမလဲဆိုတာတွေလည်းကြည့်ရအောင်မယ်เนาะပြီးရင်ကိုယ့်ရဲ့ကိုယ့်ရဲ့မျိုးနွယ်မှာဘယ်သူတွေရှင်ပြရမလဲဘယ်အမတ်တွေရှင်ပြရမလဲဆိုတာလည်းသိလာရအောင်မယ်ပေါ့เนาะအဲ့ဒါတော်တော်နည်းနည်းလေးတော့စိတ်လှုပ်ရှားမိတယ်အဲ့ဒီကြရင်ပေးဖို့အတွက်ဘယ်သူတွေပေးမလဲဆိုတာလည်းအဲ့လိုလေ့လာပြီးတဲ့နောက်ပိုင်းမှာပေါ့เนาะကိုစိတ်ထဲမှာကိုအတွက်ကောင်းမယ်ကိုတိုင်ပြီးအတွက်ကောင်းမယ်လို့ထင်တဲ့သူတော့ပြပါအောင်ရှင်ရင်တော့ဟိုတော့အမေတို့ပေးရဲ့ချိန်မှာမဲယုံလိုက်ပါရဲ့ပေါ့เนาะအဲ့ချိန်မှာဆိုလည်းအဲ့ဒီမှာပါလေလောက်ကြပါလေလောက်လေပေါ့နော်ဒါရီယာဆိုချင်းငငယ်တော့လည်းစဉ်းစားခဲ့ပေါ့နော်အဲ့တော့အခုဒီကိုယ်တိုင်ပြရမယ်ဆိုလဲဒီရဲ့မဲရုံနဲ့ပတ်သက်ပြီးတော့ဆိုလဲကျွန်တော်ကဒီတဖြစ်ပြလာနေပေါ့နော်ဥစားပြုတ်လုပ်ပေးရဲ့ဒီတင်တန်းတစ်ခုတက်ခဲ့တယ်ဆိုတော့အဲ့တင်တန်းမှာဆိုရင်လဲဒီမဲရုံကြီးထဲမှာပါလေလောက်ဆောင်ရလဲပေါ့နော်ဆိုတော့ဒီ simulation နေနဲ့တူတာလုပ်ပေးရဲ့ပေါ့နော်ဆိုတော့အဲ့မှာလဲတော်တော်စိတ်လှုပ်ရှားအဲ့မှာဆိုချင်းကိုယ်တိုင်ဒီနမူနာအနေနဲ့ပေါ့နော်မဲပေးမဲယုံဖွဲ့စည်းရာတွေကိုတိခဲရရရှင်ဟုတ်ကျွန်တော်ကပါတီဆွဲကိုမကြည့်ဘူးပုံကိုဆွဲကိုမကြည့်ဘူးပေါ့နော်အဓိကကဘာလဲဆိုတော့ကကျွန်တော်တို့ဒီလူငယ်နဲ့ကလေးတွေအတွက်ကိုအဓိကဒီမူဝါဒတွေရေးဆွဲပြီးချမှတ်ပေးနိုင်မယ်ချမှတ်ရုံနဲ့မဟုတ်ဘဲねတကယ်တို့အစိုးရဒီရဖြစ်သွားတဲ့အခါကျရင်ဒီလွတ်တော်တွေကိုရောက်သွားတဲ့အခါကျရင်ကိုယ်ဒေတာတွင်မှာကိုယ့်ရဲ့မျိုးနွယ်တွင်မှာကိုယ့်ရဲ့နိုင်ငံတွင်မှာဒါအိုင်းနဲ့အာသက်တရောလောက်ပေးနိုင်တဲ့အရေးချင်းရှိတဲ့သူမျိုးဒါကျွန်တော်အနေနဲ့ရေးချယ်ပါပါဗျာအမကခလေးပေါ့နော်ပညာရေးကိုအဓိကကြည့်ရတဲ့မျိုးဖြစ်စေခြင်းနဲ့ဘာလို့လဲဆိုတော့ခလေးလောက်သားဥရအခုဆိုရင်ပုံကြီးမြင့်တက်လာတဲ့အတွက်ပေါ့နော်ခလေးတိုင်းကပညာတက်ရမယ်ဒါမှသာလေနိုင်ငံမှာသူတို့ဟာပြန်လဲပြီးတော့ထမ်းဆောင်တဲ့အချိန်မှာပညာတက်တဲ့သူဖြစ်တဲ့အတွက်ပေါ့နော်သူတို့လည်းတစ်ခါပြန်ပြီးတော့လူကြီးနေရာဝင်ရမယ့်သူဖြစ်တဲ့အတွက်ကလေးတွေရဲ့ပညာရေးကိုကြီးရဲ့သူမျိုးဖြစ်စေခြင်းနဲ့ပြီးတော့နိုင်ငံကိုပေါ့နော်ငြိမ်းချမ်းအောင်ပေါ့နော်စစ်မဲ့ဘေးတွေမရှိတော့အောင်ကင်းဝေးသားအောင်လုပ်ပေးရဲ့သူမျိုးဖြစ်စေခြင်းပါရဲ့ရှင်ကိုမြို့ရွာကိုရက်ကွက်ကိုတိုင်းပြည်အတွက်ပေါ့နော်အမ်ဘယ်လိုပြောမလဲအကောင်းဆုံးထမ်းဆောင်ပေးနိုင်တဲ့သူပြီးတော့ဘယ်လိုပြောမလဲနိုင်ငံတော်ဝန်လည်းအကောင်းဆုံးထမ်းဆောင်ပေးနိုင်တဲ့သူပေါ့နော်အဲ့ဒါကိုပဲရွေးချယ်ခြင်းပါတယ်တော့ဘူရင်ကောက်ပဲပြီးတော့တဲ့ခါကျလို့ရှင်လဲအဲ့ဒီရွေးချယ်တဲ့အမတ်တွေကပေါ့နော်တိုင်းပြည်အတွက်အကောင်းမှုဆုံးလုပ်တဲ့သူတိုင်းပြည်အတွက်အကောင်းမှုဆုံးပြည်ပြင်ပေးနိုင်တဲ့သူအကောင်းမှုဆုံးစိတ်သက်ပိုင်းတွေကိုပြင်ဆင်ပေးနိုင်တဲ့သူပဲဖြစ်စီချင်ပါတယ်ရှင်ဒါဒီဟိုထပ်ဒီပုစလေလောင်းတွေရဲ့ဟိုပေါ့နော်တို့ရဲ့ background တို့ရဲ့လုံနိုင်စမ်းရည်လည်းကြည့်မယ်အဲ့အမှပြီးမှပဲတခြားတော့ဘယ်လိုမျိုးပဲပန်ပါတီရလဲပေါ့နော်ပြီးတော့ဘလိုအခြေအနေရှိရစာကြည့်ရပါတော့အတိအကျတော့ကျွန်တော်တို့ရဲ့မြို့နယ်ရဲ့ကိုစလေလောင်းကဘယ်လိုတွေလဲဆိုတော့ကိုယ်တိုင်ပေါ့နော်အရင်ဆွေးစုံစမ်းလေ့လာဖို့လိုရယ်ပေါ့နော်ဟုတ်ကျွန်တော်တို့မပေးလိုက်တဲ့မက်တမဲကြောင့်ကျွန်တော်တို့ကတော့တရားမမကြိုက်ဘူးဆိုပေမဲ့အစိုးဆုံးသူတရားကနိုင်သွားမယ်ဆိုကျွန်တော်တို့တွေကနောက်ဆုံးဦးမဲမနိုင်အောင်လို့ကုရှိကိုတော့လဲသွားပေးဖို့ပြီးရပါမယ်ဒီလူငယ်တွေကမဲထဲတဲ့အခါမှာတမဲပဲထဲရဖြစ်တယ်သူတို့ရဲ့တမဲမှာကျွန်တော်တို့ဒီပယ်မဲမဖြစ်သွားအောင်အကျုံးဝင်တဲ့မဲမဖြစ်သွားအောင်လို့ဘယ်လိုလုပ်ကမဲဆိုတာကိုလွတ်တော်ကိုယ်စားလှယ်အနေနဲ့လဲအောင်နိုင်ရေးအတွက်မဲဆက်စီရင်တာမဟုတ်ပဲねဒီလိုလေးတွေကမလုံးတင်ဘူးဒီလိုလေးတွေကလုံးတင်နေဆိုတာလေးပါလူငယ်တွေကိုပေါ့နော်တေချာပြပြပေးဖို့ဒီမဲယုံနဲ့ပတ်သက်ပြီးတော့ဒီ selection education နဲ့ပတ်သက်ပြီးတော့လေတေချာလေးပြပြပေးဖို့လိုအပ်ပါတယ်ဗျဟုတ်